လာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ3ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျမအာမီတာဒီနေ့သတင်းတွေထဲမှာတော့စကိုင်းတိုင်းအတွင်းကကောလင်းနဲ့ဝင်းတုံမြို့နယ်ရှမ်းပြည်နယ်မြောက်ပိုင်းကနမ်ခမ်းမြို့နယ်နဲ့မကွေးတိုင်းကံကောမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းနဲ့ရဲစခန်းတွေကိုတော်လှန်ရေးတပ်ဖွဲ့တွေကစီးနင်းတိုက်ခိုက်မှုတွေလုပ်နေကြပါတယ်။သတင်းလွှာတွေထဲမှာတော့စကိုင်းတိုင်းခမ်းပတ်မြို့နယ်ထဲမှာစစ်ကောင်စီရဲ့တပ်စခန်းနဲ့ရဲစခန်းတွေကိုတော်လှန်ရေးတပ်ဖွဲ့တွေကဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်ထိုင်းနယ်မြေထဲမှာခိုးလုံနေတဲ့ Greeny Donugu စစ်ဘေးရှောင်စခန်းကစစ်ဘေးရှောင်တွေ Greeny ဘတ်ချန်းကိုပြန်ရတော့မှလားဆိုတာနဲ့ရှမ်းမြောက်တိုက်ပွဲတွေကပြည်တွင်းကုန်စည်နှုန်းတွေအပေါ်တက်ရောက်မှုရှိမှလားဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါစကိုင်းတိုင်းကောလင်းမြို့နယ်နဲ့ဝင်းတုံမြို့နယ်မှာနိုဝင်ဘာလ3ရက်နေ့အစောပိုင်းကပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတပ်ပြိုင်နက်မြို့သိမ်းတိုက်ပွဲဖော်ဆောင်နေပြီးကောလင်းမြို့ထဲကထွေအုပ်ယုံနဲ့မြို့မရဲစခန်းကိုတိမ်းပိုက်လိုက်နိုင်ပြီလို့ဒေသကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်။တပြင်ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးဘက်ကလည်းကောလင်းမြို့နယ်ကတီဖူလာတောင်ရိုးကစစ်ကောင်စီအထိုင်တပ်စခန်းကျောက်ပထိုးရွှေတွင်းကစစ်ကောင်စီအထိုင်တပ်စခန်းတွေကိုသိမ်းယူဖို့ကြိုးစားနေတယ်လို့ပြောပါတယ်။ဝန်တော်မျိုးနဲ့အဲမှာတော့စစ်ကောင်စီတပ်နဲ့အနီးဆုံးတာဝါတိုင်ကုန်းမြစ်တပ်ရုံးတွေကိုသိမ်းပိုက်ထားပြီးစစ်ကောင်စီတပ်ဘက်ကလည်းလေကြောင်းရောမြေပြင်ကနေပါလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တယောက်ကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနမ်ခမ်းမြို့နယ်နဲ့မန်ဝင်းကြီးကိုဆက်သွယ်ထားတဲ့ရွှေလီကျူးတရားရှိစစ်ကောင်စီတပ်စခန်းကိုနိုဝင်ဘာလ3ရက်နေ့မနက်9:00နာရီအချိန်လောက်မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့တအန်းတက်မလို့ TNL ကသတင်းထုတ်ပြန်ပါတယ်။ရွှေလီကျူးတရားမှာအခြေစိုက်တပ်ဆွဲထားတဲ့စစ်ကောင်စီအမှတ်423ချင်းမြန်တရင်ရဲ့တပ်စခန်းကိုတအန်းတက်မလို့ TNL ကတိတုံညာနှစ်ခွန်စစ်စင်ရေးအဖြစ်တိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။စခန်းသိမ်းတိုက်ပွဲထဲတနက်4လက်6စေမမဘုံတီအလုံး30 RPG ဘုံတီ10လုံးလက်ပြဘုံအလုံးရင်50ကြီတွေနဲ့စစ်အုံဆောင်ပစ္စည်းတွေကိုတင်းစီရမိခဲ့တယ်လို့ TNL ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်စစ်ကောင်စီရဲ့တပ်စခန်းတိုက်ခိုက်သိမ်းပိုက်ချိန်မှာစစ်ကောင်စီဘက်ကနေ Jet Fighter လေးရင်နဲ့3ချိန်လာရောက်ပစ်ကူပေးခဲ့တယ်လို့ TNL သတင်းနဲ့ပြန်ကြားရေးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်ကာလန်ရွာအတွင်းစစ်ကောင်စီတပ်ကလေးရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အသက်90ဝန်းကျင်မြို့သမီးတယောက်တေဆုံးခဲ့ပါတယ်။နိုဝင်ဘာ2ရက်နေ့ညနေ 3:00 ချိန်လောက်မှာစစ်ကောင်စီကလေရင်နဲ့ကာလန်ရွာပေါ်နှစ်ကြိမ်ဘုံကျဲခဲ့တာကြောင့်ရွာထဲကနေအိမ်3လုံးထက်မနည်းပျက်စီးပြီးကာလန်စေတန်းကလည်းထိမှန်ပျက်စီးခဲ့တယ်လို့ကုန်းချမ်းရွာသားတယောက်ကပြောပါတယ်စစ်တပ်ကလေနဲ့ဘုံကျဲတိုက်ခိုက်မှုထဲကုန်းချမ်းရွာတယောက်ကကာလန်ဘက်ကိုအသွားမှာထိမှန်တေဆုံးသွားပါတယ်လက်ရှိချိန်မှာကာလန်နဲ့အနီးနားဝင်းကျင်ရွာတွေကဒေသခံတွေဟာကုတ်ခိုင်မြို့ပေါ်နဲ့အနီးနားကရွာထဲထွက်ပြေးတိမ်းရှောင်နေကြပါတယ်။အဲ့ဒီကာလန်ဒေတာမှာ TNL, SSPP, KIA နဲ့ PDF စတဲ့တပ်ဖွဲ့တွေတွာလာလှုပ်ရှားတဲ့ဒေတာဖြစ်ပြီးလက်တလုံးမှာလည်းတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေတဲ့ဒေတာတွေထဲကတစ်ခုဖြစ်ပါတယ်။မကွေးတိုင်းကံကောခရိုင်ထဲမှာစစ်ကောင်စီတပ်ရဲ့စခန်းတွေကိုတော့စတင်သိမ်းပိုက်နေပြီလို့ကာကွယ်ရေးအင်အားစုတွေကတန်လွင်တိုင်းကိုအတည်ပြုပြောပါရယ်နိုဝင်ဘာလ3ရက်နေ့မနက်ပိုင်းကစပြီးစခန်းသိမ်းတိုက်ပွဲတွေပြုလုပ်နေတာလက်ရှိအချိန်မှာတော့စစ်ကောင်စီရဲ့လက်အောက်ခံစခန်းတစ်ခုကိုသိမ်းပိုက်ထားနိုင်ပြီလို့ဆိုပါရယ်ကံကောနဲ့ဆက်ဆက်နေတဲ့စကိုင်းတိုင်းကလေးတမူးဘက်မှာလည်းစစ်ကောင်စီရဲ့တပ်စခန်းတွေကိုတပြိုင်နက်တည်းတိုက်ခိုက်နေတယ်လို့သိရပြီးစခန်းတစ်ချို့ကိုသိမ်းပိုက်နိုင်ထားပြီလို့ကာကွယ်ရေးတပ်ဖွဲ့ဝင်ကပြောပါရယ်ကံကောမြို့နယ်ဟန်တာဝတီပြူရွာအနီးကမြောက်စီရဲစခန်းမင်းရွာရဲစခန်းနဲ့ကလေးခန့်ပတ်စစ်ကောင်စီစခန်းတွေကိုတင်းစီရမိထားတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့တန်လွင် time အနေနဲ့တော့တီးခြားအတီမပြုတ်နိုင်သေးပါဘူးစခန်းသိမ်းတိုက်ပွဲတွေကိုတော့ ABSDF PDF တပ်ဖွဲ့တွေနဲ့ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်နေတာဖြစ်တယ်လို့ဆိုကြပါရယ်
ုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါစကိုင်းတိုင်းခံပတ်မြို့ကစစ်ကောင်စီရဲ့တပ်စခန်းတစ်ခုရဲစခန်းတစ်ခုနဲ့ဆယ်မြောင်းစခန်းတစ်ခုတို့ကို PDF နဲ့ CDF တော်လှန်ရေးပူးပေါင်းတပ်တွေကတပြိုင်နက်တည်းစီးနင်းတိုက်ခိုက်ခဲ့ပါတယ်စစ်တပ်စခန်းနဲ့ရဲစခန်းတို့ကိုတော်လှန်ရေးအင်အားစုတွေကသိမ့်ပိုက်ထားတယ်လို့ဆိုပါတယ်ဒီအကြောင်းအပြည့်စုံကိုတော့ခွန်ုတုံသတင်းဌာနက Saliva Corp ကသတင်းပေးပို့ထားပါတယ်ဒီကနေ့နိုဝင်ဘာလ3ရက်မနေ့4နာရီခွဲမှာတမူးမြို့နယ်ခံပတ်မြို့မှာရှိနေတဲ့စစ်ကောင်စီရဲ့ဝီတုတ်တပ်စခန်းခံပတ်မြို့ရဲစခန်းနဲ့ရာစကြိုဆဲမြောင်းစခန်းတို့ကိုချင်းကာခွေရေးတပ် CDN နဲ့ပြည်သူ့ကာခွေရေးတပ် PDF မဟာမိတ်ပူးပေါင်းတပ်တွေကစီးနင်းတိုက်ခိုက်ခဲ့ရမှာဝီတုတ်တပ်စခန်းနဲ့ခံပတ်မြို့ရဲစခန်းတို့ကိုသိမ်းပိုက်နိုင်ခဲ့တယ်လို့ချင်းကာခွေရေးတပ်ဖွဲ့မှ CA တရင်းရမြစ်တူကပြောပါတယ်ခံပတ်မြို့ရဲစခန်းနဲ့ဝီတုတ်စခန်းရဲ့ရာစကြိုဆဲမြောင်းစခန်းစခန်းတုံးခုကိုတပြိုင်နဲ့တိုက်ကြတာပါအသေးအကြေတော့ရှိတယ်လို့ကြားတယ်လောလောဆယ်ခံပတ်ဇဲစခန်းနဲ့ဝီတုစခန်းတော့တင်းလိုက်ပြီတဲ့ဇာဂျူတော့မတိရသေးဘူးဇာဂျူလည်းတင်းပါပါစခန်းချင်းမဟုတ်ဘူးတိုက်ပွဲတွေအတွင်းနှစ်ဖက်ထိခိုက်ကြဆုံမှုတွေရှိနေပြီးစစ်ကောင်စီရဲ့စခန်းတွေကနေလက်နက်ခဲယမ်းတွေတင်းစီရမိထားတာတွေရှိတယ်လို့စီအေတရင်ရင်းမြစ်တူကပြောပေမဲ့ခေါနုတုံသတင်းဌာနအနေနဲ့အသေးစိတ်တင်နိုင်မှုထမှန်စစ်တွေစုံစမ်းနေစေဖြစ်ပါတယ်ခံပတ်မြို့ကစစ်ကောင်စီစခန်းတွေကိုတပြိုင်တည်းတိုက်ခိုက်မှုမှာတမူးမျိုးနဲ့ကလေးမျိုးက PDF တွေနဲ့ CDF KKG အပါအဝင်ချင်းကာခွေရဲတပ်ဖွဲ့တွေကမဟာမိတ်ဖွဲ့ပူးပေါင်းတိုက်ခိုက်မှုဖြစ်ပြီးစစ်ဒေသတည်းရဲ့ဥဆောင်ကုတ်ကဲမှုနဲ့ဖော်ဆောင်တာလို့သိရပါတယ်အဲ့ဒီတိုက်ပွဲတွေကြောင့်ခံပတ်မျိုးနဲ့အနီးဝန်းကျင်ကပြည်သူတွေဟာတော်တဲ့လက်ကင်းတွေတဲ့ထွေပြေးတိမ်းချောင်နေရတယ်လို့သိရပါတယ်ခံပတ်မျိုးမှာရက်ွက်ကြီး၅ခုနဲ့လူဦးရေ4000ဝန်းကျင်နေထိုင်ကြပြီးခံပတ်မျိုးရဲစခန်းကအမှတ်တရက်ွက်ထဲမှာရှိပါတယ်ထိုင်းနိုင်ငံကနေယာယီလက်ခံထားတဲ့နေဆက်ကဒေါ်နုကူစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကနေရာပြောင်းရွှေ့ဖို့ပြောဆိုလာတာကြောင့်စစ်ဘေးရှောင်တွေဟာနေရက်ပြန်ရဖို့ရှိနေပါတယ်။နေရက်ကိုပြန်ရင်ဘလို့အန္တရာယ်တွေကြုံတွေ့နိုင်ပါသလဲဆိုတာကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာကပေးပို့ထားပါတယ်။နှစ်ပတ်တွေးရွှေ့ပြောင်းဖို့ထိုင်းအာဏာပိုင်တွေကပြောလာတယ်လို့ဂရီနီဒုက္ခသက်စခန်းကော်မတီရဲ့အကွဋ္ဌနယ်ကိုထူကကန်ရရီထိုင်းကိုပြောပါတယ်အခုသူတို့ KSC ကနေတဲ့နေရာကဟိုချိုးဝိုင်းစစ်တော်အတွင်းထဲမှာရှိနေတာပေါ့နော်ဆိုတော့အဲ့ဒါကဘယ်လိုပြောမလဲကျွန်တော်တို့ရည်ရှိနေလို့မရဘူးပြီးတော့နောက်တစ်ခုကအဲ့ဒီသူတို့နေတဲ့နေရာကလည်းကျွန်တော်တို့စခန်းကနေပြီးတော့ယူတဲ့နေရာရှိတာပေါ့နော်ယူတဲ့နေရာဖြစ်နေလို့ယူထွက်တော့ဖြစ်နေလို့အဲ့ဒါဟိုမှာခံပေးရည်မလုံတော့ဘူးအဲ့ဒီချက်ရဲ့အဲ့ဒီအတွက်ကြောင့်ပေါ့နော်ဒီကတော့ပြန်ရွှေ့ခိုင်းနေခြင်းနဲ့အာနှစ်ပတ်ပြင်ပြန်ရွှေ့ပေးတာတော့သူပြောလာတယ်နေဆက်မှာရှိတဲ့အဲ့ဒီဒေါ်နုကူဆက်ရှောက်စခန်းဟာပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့ကစစ်ကောင်စီရဲ့လေယာဉ်ဗုံးကျဲတိုက်ခိုက်မှုကြောင့်စခန်းမှာနေထိုင်သူအားလုံးဟာထိုင်းနိုင်ငံဘက်ကိုထွက်ပြေးခိုလုံခဲ့ကြတာဖြစ်ပါတယ်လက်ရှိမှာတော့ဂရီနီဒုက္ခသည်စခန်းအမတ်တိနဲ့နေတဲ့ဂျိုဝိုင်တစ်တော်အတွင်းမှာစကန်ချခလုံးနေကြရတာပါထိုင်းအာနာပိုင်ရိဘကတော့ဆွတ်ရှော်ရီအနေနဲ့နေရမပြတ်လိုပါကထိုင်းနိုင်ငံအတွေ့ကတခြားသောနေရာတစ်ခုကိုရွှေ့ပြောင်းပေးဖို့ရွေးချယ်ခွင့်ပေးထားပေမဲ့ဆွတ်ရှော်ရီကအဲ့ဒီနေရာကိုမပြောင်းရွှေ့လိုတဲ့အတွက်ဂရီနီပြည်ရင်းဘက်ကိုပြန်သွားဖို့ရွေးချယ်ကြတယ်လို့ဩဂထနယ်ကိုထူကဆက်ပြောပါတယ်ဆိုတော့တကယ်လို့အဲ့ဒီကိုပြန်မရွှေ့လို့ရှိရင်တခြားနေရာကိုရွေးချယ်မလားဆိုတာသူဟိုရွေးချယ်ကြတော့သူပြေးလာတယ်ဆိုတော့သူပြေးလာတဲ့နေရာကတော့ဟိုဒီတက်ခိုင်းမရမဘေချမ်းပေါ့နော်ဆိုတော့အဲ့ဒီဘေချမ်းပြောတော့လူတို့တွေကတော့အဲ့ဒီဘေချမ်းကိုတော့မတော်ဘူးပေါ့နော်ဒေါ်နိုကူဆက်ရှောက်တွေဟာထိုင်းနိုင်ငံအတွင်းမှာယာယီနေထိုင်တာလေးလကျော်ကြာမြင့်နေပြီဖြစ်တဲ့အတွက်လာမယ့်နိုဝင်ဘာလအတွင်းမှာတော့ဂရီနီပြည်ရင်းကိုပြန်သွားကြရတော့မယ်လို့ဆက်ရှောက်မျိုးသမီးတူကပြောပါတယ်အကဆိုဝေးတပ်ပင်းနာစီဘကာဟင်းနဲ့နေပင်းနာကလို့နာဒီစကားတူမင်းလာကျမတို့ကလာစီဝေးတယ်နော်နေတို့ပြန်ရမယ်တကယ်လားပြောတော့ကျမတို့လည်းမပြတ်ကျွန်တော်ရက်ခက်ခဲတယ်ကျမတို့စဉ်းစားဖို့အတွက်ဘယ်လိုလုံးလဲတော့မသိတော့ပြန်ကျမတို့ကြောက်တယ်ပြီးပြင်တွင်တည်းပြန်ဝင်လဲကိုအိမ်ကလည်းမရှိတော့ဘူးစိတ်ကောက်စီတွေကလာဖြည့်စီကောက်လာကျမတို့တွေအတွက်
စဉ်းစားဖို့ရခက်ခဲကျမတို့ပုံမှန်နေတဲ့ချိန်ကစံတွေလိုလိုလောက်လောက်ပြီးပါတယ်ဒါပေမဲ့လေရင်နဲ့လာပြစ်ချပြီးတော့မနေရတော့ဘူးပေါ့နော်ဒေါနုကူဆစ်ဆောင်တွေကတော့လက်ရှိလှုပ်ချုံဘေးကင်းတဲ့ထိုင်းနိုင်ငံအတွင်းကယာယီနေထိုင်ရနေရာတွေမှာဒါဆက်လက်နေထိုင်ကြဖို့ဆန္ဒရှိတယ်လို့ဒေါနုကူဆစ်ဆောင်စခန်းရဲ့အတွေ့အမြင်နှစ်ခုပကူကဆက်ပြောပါတယ်ဒေါနုကူဆစ်ဆောင်စခန်းမှာလူဦးရေ 3,000 ကျော်ရှိနေပြီးတက်ကြီးရွယ်ဦးနဲ့ကလေးငယ်တွေရှိနေတာကြောင့်အချိန်ယူပြီးရွှေ့ပြောင်းပေးဖို့အတွက်ထိုင်းအာဏာပိုင်တွေကတောင်းဆိုထားတယ်လို့သိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်တရုတ်မြန်မာနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးအားလုံးရပ်တန့်သွားတဲ့အတွက်ကုန်ပစ္စည်းစည်းနှုန်းတွေအဆမတန်မြင့်တက်လာနိုင်တယ်လို့စီးပွားရေးပညာရှင်တွေနဲ့နယ်စပ်ကုန်သည်တွေကတန်လွင်ထိုင်းကိုပြောကြပါတယ်။အသေးစိတ်ကိုတော့ခရစ်စတီနာကစူးစီးထားပါတယ်။နေဆက်ကုန်တဲ့တူကတော့တိုက်ပွဲတွေကြောင့်ကွန်ပစ္စည်းစင်းနှုံတွေမမျောလင့်နိုင်အောင်ဈေးနှုံကြည့်မြင့်လာနိုင်ပြီးအခြေခံစိုက်ပျိုးရေးတုံးကုန်ကျန်းတွေကအစဈေးနှုံအစမတန်မြင့်တက်လာနိုင်တယ်လို့ပြောပါတယ်။ဘဝရတော့ဗန်ဒစ်စီတာပါ။ဒီမှာလက်ရှိတော့ဒီကောပိပိုက်ဒီဆိုလို့ရှိရင်ဒီဘဝမှာဒီကောမဒီဒီစီလို့ဘဝနဲ့ပတ်လို့ပတ်ပြီးပြန်ပြီးတော့ဆိုတော့ကုန်တဲ့နှုံတွေတက်လာပါတော့။ဝင်နေတဲ့မှာကုန်တဲ့နှုံတွေတက်လာပါတော့။ဈေးနှုံကဖြစ်နေကြတယ်ကုရောမောစစ်ပြီးစစ်ပြီးကဒီတိုင်းမှာကုန်းနေတယ်နေဆိုပေါ်လေးစီရနေဆိုတော့အရှိမကူဝယ်တယ်အမကြီးကနေလို့ကုန်းနေပြီးစီကုန်းလို့ဝယ်တယ်ဆိုင်ဝင်ရတာကုန်းတော့ပေါ့ဘယ်တော့မှတီးကုန်းပြီးစီစီကတော့ပြန်လာတယ်ဘာလို့မစားထုတ်လို့မရအောင်ဒီကုန်းပြီးစီစီရအောင်ကြည့်တယ်မမျောမနေအောင်စီကြည့်တယ်မစားကြည့်ကုန်းပြီးစီရစားတရုတ်မြန်မာနေဆက်ကုန်းသွေးရေးရဲ့အထက်လမ်းမိုက်တရှိရာရှမ်းပြည်နယ်မြောက်ပိုင်းဒေသမှာပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကစပြီးညီနောင်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားနှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတာပါ။အဲဒီတိုက်ပွဲကြောင့်နှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးရပ်တန့်သွားပြီးဖြစ်သလိုဒေသရင်းမှာလည်းကုန်ပစ္စည်းရှားပါမှုနဲ့အတူကုန်စင်းနှုံးအစမတန်မြင့်တက်လာတဲ့အခြေအနေကိုပြည်သူတွေရင်ဆိုင်ကြုံနေရပါတယ်။ဒါအပြင်လက်ရှိတိုက်ပွဲအခြေအနေအရနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးရပ်တန့်မှုပုံမိုရှေးကျလာနိုင်တဲ့အတွက်ကုန်ပစ္စည်းပြက်လက်မှုကိုမကြမီကာလအတွင်းရင်းဆိုင်ရပွဲရှိနေတယ်လို့သူကဆက်ပြောပါရယ်မြန်မာနိုင်ငံဟာလူသုံးကုန်ပစ္စည်းရဲ့85%ရာခိုင်နှုန်းကိုတရုတ်နိုင်ငံကနေအထူးကတင်သွင်းနေရတာဖြစ်ပြီးရှမ်းမြောက်တိုက်ပွဲခရက်ကြောင့်ပြည်ရင်းမှာကုန်စင်းနှုန်းချင်းမြင့်မှုတန်းကျုံရမယ်ကိန်းဆိုင်နေတာဖြစ်ပါတယ်စီးပွားရေးပညာရှင်တို့ကလည်းစည်ရေးပြိပခါတွေကြောင့်ကုန်စင်းနှုန်းချင်းမြင့်မှုနဲ့အတူသွင်းကုန်ပို့ကုန်ကဏ္ဍတိတိတသားကျဆင်းမှုနဲ့ကျုံရနိုင်တယ်လို့တန်လွင်တိုင်းကိုပြောပါရယ်ဒီနေရာကကုန်ပစ္စည်းဒီတူတူပစ္စည်းဒီတမန်ဘောဒီတမန်အခြေခံရှိတယ်။ဟောကိုယ်ကသူရှိပို့ထားကြတော့ဒီကတော့ဒီရွက်ပစ္စည်းပို့ပါရယ်။ဆိုတော့အဲ့ဒီပုံမှာတော့သူထိရမယ်ရှိမှာပေါ့။အဲ့ဒါကတူဘုကဘလို့အတန်းဒီခေါ်လာမယ်ကျွန်တော်တို့တစ်ချက်ကြည့်ရမှာပေါ့။ဆိုတော့ကိုယ်ကတော့အီကူအင်ဘောကြာမယ်ဒါနဲ့အဓိကအင်ဘောဖြစ်နေတယ်ပေါ်တော့ဒီမှာညာရှိတဲ့ဒီကုန်းကုန်ပစ္စည်းတွေ85%ခန့်လုံးပြောပါတယ်ဒီဥပ္ပဒေဖြစ်နေတယ်ဆိုတော့အဲ့ဒီမှာတော့အနည်းငယ်များထိခိုက်နေမှာထင်တယ်အဲနောက်တစ်ခုကဘယ်လောက်ကြာကြာဒီရရပေါ်မှာလဲဆိုတော့အဲ့ဘောလည်းမကြည့်ပါနဲ့လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မြန်မာနိုင်ငံမှာအထူးအသုံးပြုတဲ့တရုတ်ကုန်ပစ္စည်းတွေကိုပြတ်တောက်မှုမရှိအောင်လုပ်ငန်းရှင်တို့ရေလမ်းကြောင်းကနေတင်သွင်းဖို့လှုံ့ဆော်နေတာပါကားလမ်းနဲ့သွားရင်၃ရက်သာကြာတဲ့နေဆက်ကုန်သွယ်ရေးကိုရေလမ်းကြောင်းကုန်သွယ်ပါကအနည်းဆုံး၁လခွဲကနေ၂လလောက်ကြာနိုင်တာအပြင်တည်ယူပို့ဆောင်ရေးစီကြီးမြင့်နေတဲ့အတွက်ဖြစ်လာဖို့မရှိဘူးလို့စီးပွားရေးလုပ်ငန်းရှင်တွေကသုံးသပ်ထားပါတယ်။မြန်မာနိုင်ငံဟာတရုတ်နိုင်ငံကနေလူသုံးကုန်ပစ္စည်းအမျိုးမျိုးဆောက်လုပ်ရေးသုံးကုန်ချမ်းပစ္စည်းတွေ၊လျှက်စစ်ပစ္စည်းတွေ၊ဓာတ်မြေဩဇာအပါအဝင်အခြားကုန်ပစ္စည်းတွေကိုအဓိကတင်သွင်းနေတာပါ။တရုတ်နိုင်ငံဘက်ကတော့ရေထွက်ကုန်ပစ္စည်းတွေစမ်းနဲ့စကွဲပဲအမျိုးမျိုးရောဘာတတိယလန်တွေအပြင်တခြားစိုက်ပျိုးရေးထွက်ကုန်တွေကိုတင်ပို့ရောင်းချနေပြီးလက်ရှိတိုက်ပွဲတွေကြောင့်ပို့ကုန်ရောသွင်းကုန်မှာရပ်တန့်သွားပြီးဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။